ဒီလိုကလေးကျင့်တီတီထောင်ဖောက်ပြေးနိုင်လို့ရုပ်ထုထုပြီးတော့အကုန်ပြုတ်ခံခဲ့ရတယ်။ဒီလိုကထောင်၄၀၀ကျော်အောင်လေးကလုံးထောင်ဖောက်ပြေးနိုင်ခဲ့ပါတယ်။ခြေထိပ်လက်ထိပ်ခက်ခန်ထားရတာထောက်ပြေးနိုင်ခဲ့တဲ့သူပါ။ဒါကြောင့်မဲသူ့ကိုအကုန်ပြုတ်ပြီးတော့အထိမ်းမဲ့ရုပ်ထုထောင်ထုပြီးတော့ပြသခံထားပါတယ်။ဒါပြင်သူ့ထောင်ချခံရတဲ့အကြောင်းရင်းကိုသိရရင်တော့ပိုရောင်အံ့ဩရပ
မဲမင်္ဂလာပါရှင်တောအန်တာတိန်မန့်ကနေပြီးတော့ပြန်လည်ကြိုဆိုပါရစေဒီဗီဒီယိုလေးမှာကတော့၄ချိန်တိတိထောင်ဖောက်ပြေးနိုင်ခဲ့တဲ့သူအကြောင်းပဲဖြစ်ပါတယ်သူ့နာမည်ကယိုရှိရှီရာထိုရီပါ၄ချိန်တိတိထောင်ဖောက်ပြေးခဲ့သူဂျပန်နိုင်ငံသားဖြစ်ပါတယ်အချိန်တိုင်းကအခက်ခဲခဲ့ပါတယ်ဒါပေမဲ့သူ့ရဲ့လွတ်မြောက်လို့စိတ်ပြင်ပြမှုကြောင့်အောင်မြင်ခဲ့တာကြီးပဲဖြစ်ပါတယ်ယိုရှိရဲ့ငယ်ဘဝကတိတ်ပြီးတော့စိတ်ဝင်စားစရာမကောင်းတော့ပါဘူး1908ခုနှစ်ဇူလိုင်လ31ရက်နေ့မှာသူ့ကိုမွေးဖွားခဲ့ပါတယ်။ဂျပန်နိုင်ငံအိုမိုရီစီရင်စုမှာပါငယ်ဘဝကိုမှတ်တမ်းတင်ထားတာများများဆဆမရှိပါဘူး။မှတ်တမ်းနေမှာသူ့အိမ်အောင်ကြားတဲ့အချိန်ကိုသာရေးသားထားတာတွေ့ရပါတယ်။သူ့မှာဇနီးတဲ့တစ်ယောက်နဲ့သမီးလေးတစ်ယောက်ရှိပါတယ်။တကယ်တော့ယိုရှိကမိသားစုကိုရိုးရိုးသားသားလှုပ်ကျွေးနေသူပါ။တော်ဟူးဆိုင်တစ်ခုမှာအယောင်အကူဖြစ်ပါတယ်။ဒီအလုပ်ကလကများများမရပါဘူး။မိသားစုဝမ်းဝါဖို့တောင်အနိုင်နိုင်မှာစားဝတ်နေရေးကလစာနဲ့ဘလို့မှမလောက်ကပဲအခြေအနေကပိုဆိုးလာပါတယ်။ဒါကြောင့်ယိုရှိကအလုပ်ပြောင်းဖို့ဆုံးဖြတ်လိုက်ပါတယ်။ငါးရီ၊ကနန်းနေ၊ပဇွန်နေအဓိကထားဖန်ရတဲ့တင်္ဂါတဲ့အလုပ်ပါ။ဒါပေမဲ့ဒီအလုပ်ကလည်းယိုရှိထင်ထားသလောက်အဆင်မပြေပြန်ပါဘူး။ဒါကြောင့်သူနောက်အလုပ်တစ်ခုပြောင်းပြန်ပါတယ်။ဒီလိုနဲ့တစ်လုပ်အဆင်မပြေတိုင်းနောက်တစ်လုပ်ပြောင်းနဲ့ဥမမတောင်းပဲသီလဆောင်နေရတဲ့သူအဖြစ်ကိုယိုရှိစိတ်ကုံလာပါတယ်။ဒီတော့တဖြည်းဖြည်းနဲ့ဒူးစရိုက်လုပ်ငန်းတွေစီသူရောက်လာပါတယ်။လူလိရင်လက်တလို့ပစ္စည်းတွေကိုခိုးလိုက်လောင်းကစားတွေလုံလိုက်ဖြစ်လာပါတယ်။ဒီအလုပ်တွေကြောင့်ပဲတနေ့တနေ့ထောင်နှက်ခန်းဝလမ်းရှောင်ရတယ်လို့ဖြစ်နေပါတယ်။ဒါပေမဲ့လည်းဒီအလုပ်တွေကနေသူရုံးမထွက်နိုင်ခဲ့ပါဘူး။လူစိုးသခိုးလို့ပဝင်းကျင်ရရှိမိလာတော့ရက်ွက်ထဲမှာပါလီဖြစ်ဖြစ်ယူရှိကိုဆွဆွဲလာကြပါတယ်။ဒါကြောင့်ပဲ1936ခုနှစ်အရောက်မှာတော့သူကဓမြမှုလူတက်မှုတွေနဲ့ဆွဆွဲထောင်ချခံလိုက်ရပါတယ်။ဂျပန်ရဲ့နာမည်ကျော်အဝမိုရီဆိုတဲ့ထောင်မှာပါ။အဲဒီခေတ်အခါကလူအခွင့်အရေးဆိုတာတွေလည်းမရှိသေးတဲ့အပြင်ဂျပန်ကလည်းဖက်စစ်နိုင်ငံဖြစ်ပါတယ်။ယိုရှိရိုလိုအကျဉ်းသားတွေမှလည်းအကျဉ်းသားအခွင့်အရေးရလို့မရကြပါဘူး။ထောင်ဆောင်တွေကယိုရှိအပါအဝင်အကျဉ်းသားတွေအပေါ်မှာဖိနှိပ်ကြပါတယ်။အကြောင်းမဲ့ရရဲ့ဆက်ဆက်ရိုင်းနဲ့ခံရသလိုအစာအငတ်ထားတာလည်းခံရပါတယ်။အလုပ်တွေလည်းအချိန်အကြာကြီးလုပ်ကြရပါတယ်။ဒီလိုမျိုးထောင်ထဲကိုရောက်ပြီးမကြခင်မှာပဲဒီထဲမှာတော့သူ့ဘဝအဆုံးမခံနိုင်ဘူးလို့ယိုရှိဆုံးဖြတ်လိုက်ပါတယ်။သူဒီထဲကနေလွတ်မြောက်ချင်လာပါတယ်။အဖို့အကျဉ်းသားတွေလိုလွတ်မြောက်ရက်ကိုလက်ချိုးရည်အတွက်စောင့်မနေဘဲနဲ့ကိုနီးကိုဟန်နဲ့ထွက်မယ်လို့တီးထားပါတယ်။ဇနီးနဲ့သမီးကအားကိုးရမဲ့နေကြမှာလို့တွေးလိုက်မိတိုင်းမှာလွတ်ဖို့လမ်းစာကိုပို့တိုးလို့ရှာနေခဲ့ပါတယ်။အစီအစဉ်မှာအဆောက်အဉာအရေးကြီးဆုံးမို့သူတို့ရဲ့အလုပ်ချိန်ကိုအသေးစိတ်စောင့်ကြည့်ခဲ့ပါတယ်။ဒါအပြင်တကားတော်တွေကိုလည်းလေ့လာရင်းမှတ်သားနေခဲ့ပါတယ်။နေ့စဉ်အခဲခန့်ရင်ထဲမှာအဆောက်အဉာကင်းလဲတိုင်းသူ့အကျဉ်းခန်းသားမှာအချိန်15မိနစ်လောက်လေးလွတ်သွားတတ်တာကိုတွေ့တွေ့ပါတယ်။ဒါအပြင်ရေချိုးဆောင်တဲ့ရေပုံးတွေမှာတန်ကွင်းလေးတွေပါနေတာကိုသတိထားမိခဲ့ပါတယ်။သူသာစိတ်ရှိရှိနဲ့ပုံသွင်းနိုင်ရင်ဒီကွင်းလေးကတန်နဲ့တကားတော့ဖွင့်လို့ရတယ်ဆိုတာသိပါတယ်။ဒီလိုနဲ့အရေးချီကြည့်ရင်ပြင်ဆင်ရင်းနဲ့6လလောက်ကြာသွားပါတယ်။တမနခင်အကျဉ်းသားတွေအိပ်ပျော်နေတဲ့အချိန်မှာ6လကြာအစီအစဉ်ကိုအကောင့်ထဲပေါ်ပါတော့တယ်။မနခင်9နာရီခွဲလောက်ကြီးမှဖြစ်ပါတယ်။နောက်15မိနစ်လောက်ရှိတဲ့အဆောင်ကကင်းလဲ့ရင်းနဲ့ယိုရှိအခမ်းအနားတစ်ပတ်ပြန်ရောက်လာတဲ့အချိန်မှာတော့သူကတကား6ခုကိုဖွင့်နိုင်ခဲ့ပါပြီ။တကယ်လို့သာယိုရှိအခမ်းအနားအဆောင်တစ်ပတ်ပြန်ရောက်လာချိန်ယိုရှိကိုမတွေ့ရရင်သူ့ကိုချက်ချင်းလိုက်ရှာပြီးတော့ချက်ချင်းမိသွားနိုင်ပါတယ်။ဒါပေမဲ့သူကညံကောင်းခဲ့ပါတယ်။အခမ်းအနားကတင်ပေါ်မှာသူအိတ်နေတဲ့အောင်လှုပ်ထားခဲ့ပါတယ်။ဒါကြောင့်အဆောင်ကတန်တရာမဝင်မဲနဲ့ယိုရှိအိတ်ပျော်နေတယ်လို့ပဲထင်ခဲ့ပါတယ်။နားရီအနေငယ်ကြပြီးမိုးလင်းတော့မှယိုရှိအခမ်းထဲမှာမရှိတော့ဘူးဆိုတာသိခဲ့ကြပါတယ်။ကတင်ပေါ်ကဆောင်းအောင်မှာယိုရှိယမရှိတော့ပါဘူးနမဲကျော်ထောင်ထဲကနေလွတ်မြောက်သွားခဲ့ပါပြီဒါပေမဲ့အပြစ်မှာသူကြကြမနေလိုက်ရပါဘူးထောင်ကထွက်ပြေးပြီးချင်းအိမ်ကိုပြန်ဖို့မဖြစ်တာမို့သူဖြစ်တယ်လို့နေခဲ့ရပါတယ်စားစရာမရှိပတ်စံအလဲတပြားမှမရှိဆိုတော့ထုံးစံအတိုင်းခိုးရပြန်ပါတယ်ကန်ဆိုးချင်တော့ထောင်ကထွက်ပြေးပြီး3ရက်မြောက်နေ့မှာသူခိုးနေတာလုံမိသွားပါတယ်
ရှိလေခက်ခက်ခဲခဲထွက်ပြေးခဲ့ရတယ်အဝမော်ရီထောင်ထဲကိုပြန်ရောက်ခဲ့ရပါတယ်ထောင်ဆောင်နေဝိုင်းဆုံမာတာကိုလည်းကောင်းကောင်းကြီးခံရရပါတယ်ဒါပြင်သူတို့ကနဂိတဆိုတဲ့အကျဉ်ထောင်ကိုပြောင်းပြီးတော့ပို့လိုက်ပါတယ်ဒီထောင်ကအဆောင်တွေကယိုရှိရဲ့ထောင်ဖောက်ပြေးတဲ့အကြောင်းကြားထားတော့သူ့ဝိုင်းပြီးတော့နှိပ်စက်ကြပါတယ်အလုပ်တွေမတန်မဆပို့ခိုင်းကြတဲ့အပြင်တချို့ရက်တွေမှာအငတ်တော
ตัวเองก็ไม่ได้ยินเสียงเลยแต่ยังตาตาเจอเรื่องแค่เหี้ยพ่อแม่จีมามาอับปางสูโลเลยเลยเวลีทว่าจะเบาตาสีบารีแค่เหี้ยในยังกูว่าเลยเปียงโชนีบารี ตัวทางเจ้าหนี้ดอกจะทางกูอยากเลี้ยงนักคนเนี่ยมาจะเป็นอะไรทุกอย่างก็เป็นสิ่งที่พิลาบารีที่เราเนี่ยจะทางกูอยากเลี้ยงนักคนเนี่ยจะเยี่ยมมาโยชิเอเคนโอเกนซาวที่อยากเยี่ยมสิลาบีสิ่งที่มาตัวมันดูยาวเราโยชิน่าจะเข้าทวีปลุ่มยาวตัวใหญ่มาเลยส่งเสียงบีตีเกียร์ร่างกันโยชิอาลงเงินเชลล่าเราเลยอ่ะทวีปบุ๊กจีเจนี่เกเรสวาเวจ้าบีกูเป็นยาชีเอตัวอุปโลโลตัวตัวท่ามูริกา ตัวเขาเนี่ยมาเว้ไอ้ช่วงมาปีไล่พวกอาพี่สี่เกี่ยวไปที่ทางพ่อมึงมากูเป็นยาชีกูไล่จะนี่นี่เนี่ยกูยี่เกี่ยวเลยสุดสวยเกี่ยวไปที่ไปเมื่อตัดที่ทางทางก็รอมาใครลงลาบ่าวโยชิอาสาวเลยเล็ดจงและใช้กูตัวเจ้าพันปีอย่าทาร์เอแต่งกูเนี่ยเพื่อนเกี่ยวไปในยังกูกู้เก็บยอดแต่ไหนเกี่ยวไปเลยเว้ยพ่อเย่จะนี่ยังก็เตะตาริกาสวยนี่ละจุยเกี่ยวไปไอ้สวยนี่เดียนี่ยังก็เตะตาริกูเลยยังเล็ดตัวจับยอดเนี่ยไป สำหรับสังเกตมูดเตียนยามาตัวเอกสีเหลืองกางเทปพอไปมูดันลีดันเอโมสาวนี้จ้ามาเลยสิบุจยามชิโรบ่าวท้องจะได้ในยังกู้จะไปจอดอลีเนนีบีพิเศษแต่ตาริโกเพบีพาวทรานไงเกวารีที่ลงเนี่ยตัวทางวันนี้ทุกอย่างจะเนี่ยทางพาวไงเกวารีทุกสิ่งแต่ยาเรเลนี่ตัวบ่าวเลยตัวสิ่งกงลาวารีแต่จะไม่ต้องลาลาอุจามากูเป็นยาชีเอเอ็นซีโอตัวเกวารี วันนี้ผมว่าเนี่ยมันดีรอเว้กูเลยเพิ่งเข้มไปอ๋อแต่ยังยังมาอัตนาเข้ามาโมกูยี่ปีบ้าโลกูเป็นยาชีโอเปียวเกวารีกูเป็นยาชีก็เนี่ยสู้ๆเพื่อนเนี่ยยูชิโกแต่สังกังจุยบีเปียวเดียวน่าท้าวในเกวารีท้าวลูลาบีแต่มีเนี่ยสนิทสิมาเปียนายโลตัวบ่าวจี้อ่ะได้เป็นแม่ลูกยูชิแค่จานียาวารีจ้าบีท้าวเนี่ยมาอาจารย์ดารีแต่เราแต่ยังไม่แจ้งแค่นี้เลยสราวบาตัวเปียวเปียเจนี่กูเป็นยาชีอะไรกูยี่แม่ลูกก็ได้ไปเกวารี จะไปเมื่อตัวเตสาพาวีโยชิโอเชลเลอร์อะไรไปทางเดินจะเตะเพียงถ้ารู้ทางเดินต้องเนี่ยทำให้แข็งแรงไว้โยชิยะเงี้ยยาตัวอาเจี๋ยเพื่อนายเองจังไปยะทางผู้ปีบุตนาแข็งแกไว้ทางพ่อปีบุตเจนชิโลดาจังไปหัวปูไข่นาลุสุยาแข็งแกจาไว้เมียวไปทางนี้มาเอโลโลโยชิยะจิโลจังสุเกราวะจะไปเมื่อและในบีพิเศษสุยาก็ตัวเมียวไปส่วนสงก์ทางสิโอโปไลไปที่ทางมารอจะได้อุดว่าเอโลโลอาจารย์แกนี่เดมาราวปูเจียอันโนอากูชาวนี้ไปทางเนี่ยยังเอาเชื่อมาเว้ส
ိုက်မှန်ပါအော်ပြောလိုက်ပါတယ်။အဲဒီတော့မှပိုဆိုးသွားပြီးတော့အဆောင်တွေကဝိုင်းရိုက်ကြပါတော့တယ်။ဒေါသမုံထနေတဲ့ယိုရှိလည်းလက်ထိတ်ကိုအားနဲ့မန်နဲ့အဆောင်ဖြုတ်လိုက်တာလက်ထိတ်ကြီးကပြုတ်ထွက်သွားပါတော့တယ်။အဆောင်တွေလည်းအလန့်တကြားဖြစ်ကုန်ကြပါတယ်။တကယ်တော့စိတ်လိုက်မှန်ပါလုံးလိုက်တာယိုရှိမှားသွားပါတယ်ဒီလက်ထိတ်နဲ့မဖြစ်တော့ဘူးဆိုပြီးသူတို့တွေကယိုရှိအတွက်အထူးသီးသန့်အကျဉ်းခံတစ်ခုလုံးလိုက်ကြပါတယ်ဗရင်ပေါက်ကတိုင်နေကိုလည်းကျင်းနိုင်သမျှကျင်းပစ်ခဲ့ပါတယ်ဒါအပြင်သူ့လက်နဲ့ခြေထောက်တွေကိုလည်း20ကီလိုဂရမ်အလေးချိန်ရှိတဲ့ခြေထိတ်လက်ထိတ်တွေနဲ့ခက်ခဲကြပါတယ်ဒီလက်ထိတ်တွေကိုနှစ်ပတ်ကိုတစ်ခါပဲရေချိုးဖို့ဖယ်ပေးကြပါတယ်ပို့ဆိုးတာကသူ့ရဲ့အစားအသောက်ကိုလည်းရှော့ပြစ်လိုက်ပါသေးတယ်စားနေကြတဲ့တဝက်သာစားရပါတယ်ဒါပေမဲ့သူမတည်ခဲ့ပါဘူး။ဆောင်းကနေနှွေရောက်လို့နှစ်တည်းအနေငယ်ကြာလာပါတယ်။တရက်မှာတော့အဆောင်းကခင်းလဲ့ရင်နဲ့ယိုရှိအခန်းထဲကိုအရောက်မှာယိုရှိမရှိတော့တာကိုတွေ့ရပါတယ်။ယိုရှိထောင်ဖောက်ပြေးပြန်ပါပြီ။ဒီတခါတော့စိတ်ရှည်တာနဲ့ကြံရည်ဖန်ရည်ရှိတာကသူ့ကိုအောင်မြင်စေခဲ့လို့ဆိုရမှာပါ။ယိုရှိကသူ့နေ့စဉ်ထမင်းနဲ့တွေ့စားနေရတဲ့ခင်းရည်ကအငန်တက်ပို့ပို့နေတာကိုသတိထားမိခဲ့ပါတယ်။ဒီစားတက်ကိုတုံးပြီးတော့တန်အိုပြော့အောင်လုပ်ရတယ်ဆိုတာသူမြင်လာပါတယ်။ဒါကြောင့်ပဲသူစားဖို့ရတဲ့ဟင်းရီကိုလက်ထိတ်ခြေထိတ်တွေနဲ့အခန်းပေါက်ကတန်တိုင်ခြေတွေကိုလောင်းလေးရှိပါတယ်။ဒ
ဒီလိုလုပ်ရင်းနဲ့တလားလောက်ကြာတော့ပထမတန်တိုင်ချီရောချိန်ထိတ်လက်ထိတ်တွေရောအရင်ထက်ပြော့လာပါတယ်။နောက်လာအနေငယ်အကြာမှာတော့သူလွန်မြောက်ခဲ့ပါတယ်။ကံကောင်းကြတော့ဂျပန်ကမရိကန်ကိုဆစ်ရှုံးသွားလို့အုတ်ချွေတွေကမောက်ကမဖြစ်ပြီးရိုရှိကိုလိုက်ဖန်ဖို့ကိစ္စရှက်ဆိုင်သွားပါတယ်။ထောင်ဝပြေးပြေးချင်းရိုရှိကမြောက်ပိုင်းတောင်တွေထဲကမိုင်းထွေဟောင်းတစ်ခုမှာပုံနေခဲ့ပါတယ်။နည်းနည်
သေးဘူးလို့ဆိုရမလို့ပါပဲ။တောင်ပေါ်ကဆင်းပြီးခင်းချင်သည့်ခိုးဆွတဲ့ယိုရှိကယာကင်းရှင်နဲ့တိုးပြီးရန်ဖြစ်ကြပါရဲ့။အဲဒီမှာသူကယာကင်းရှင်ကိုတတ်လိုက်မိပါရဲ့။မရည်ရွယ်ပဲကိုကုတ်ကိုကာကွယ်ရင်းနဲ့ဖျက်သွားတာပါလို့ဘလောက်ပဲပြောပြောယိုရှိအတွက်မလွယ်ခဲ့ပါဘူး။အရင်ထဲကထောင်ခဏခဏဖောက်ပြေးခဲ့တဲ့အမှုတွေပါရှိနေတဲ့အတွက်ဆာပိုရိုတရားရုံးကသူ့ကိုတည်တံ့ချမှတ်ခဲ့ပါတယ်။ဒီထောင်မှာတော့သူနေရတဲ့အခန်းအလုံးကျုံဆုံးပါပဲ။ဘလောက်ထိလုံကျုံတယ်လဲဆိုအဆောက်နေရာသူ့ကိုလက်ထိတ်ချေတိတ်ခတ်ဖို့တောင်းစိတ်မဝင်စားခဲ့ကြပါဘူး။ယိုရှိကအမိုးကနေဖောက်ထွက်လွန်တော့ကျန်းကင်းကိုသူတို့မေ့နေခဲ့ကြပါတယ်။1948ခုနှစ်မှာတော့သူကဟင်းရီထည့်ပေးတဲ့ဇလုံနဲ့လှိုင်ကောင်းဖောက်ထွက်လာတဲ့မျိုးတွေကိုကြံကင်းအောင်မှာဖွန်းနဲ့လုံလိုက်ကြနောက်ဆုံးဒီလှိုင်ကောင်းကနေတဆင့်လွတ်သွားပြန်ပါတယ်လွတ်မြောက်ပြီးတနှစ်အကြာ1948မှာတော့ပန်းကြံနဲ့ထိုင်နေတဲ့ယိုရှိကိုရဲတယောက်ကစကားစမြည်ပြောရင် secret လေးမျှပေးပါတယ်စစ်ပီးကာလာဖြစ်လို့ဂျပန်မှာ secret ဆိုတာလူတိုင်းမရနိုင်တဲ့အစိမ်းခံပစ္စည်းတစ်ခုပါရဲသားရဲ့ရရောကျန်တာမျိုးကိုသဘောအကျကြီးကြားသွားတဲ့ယိုရှိကအစီအစဉ်မရှိပဲသူကထောင်ပြေးတယောက်ဆိုတာဝန်ခံလိုက်ပြီးဖမ်းရင်လည်းဖမ်းမှာလို့ဆိုလိုက်ပါတယ်။ဒီတစ်ခါမှာတရားရုံးကယိုရှိရဲ့လယ်သမားကိုတတ်တဲ့မှုကကိုယ့်ဘုကိုကာကွယ်ရင်းဖြစ်ခဲ့တာလို့အဆုံးဖြတ်ခဲ့ပါတယ်။ထောင်ကထွက်ပြေးတိုင်းဘယ်အဆောက်အအုံမှာအသက်အန္တရာယ်မဖြစ်စေခဲ့တာတွေကိုထောက်ထားပြီးတော့တသက်တကျွန်းအစားထောင်တန်း20ချမှတ်လိုက်ပါတယ်။ဒါအပြင်တိုးချိုထောင်ကိုပြောင်းပေးပါဆိုတဲ့ယိုရှိရဲ့တောင်းဆိုချက်ကိုလည်းခွင့်ပြုပေးလိုက်ပါတယ်။14နှစ်လောက်ကြာပြီး1960မှာတော့ယိုရှိကကောင်းကောင်းမွန်မွန်နေထိုင်တဲ့အတွက်နှစ်မစိခင်မှာလွတ်ပေးလိုက်ပါတယ်။အိုမိုရီကသူ့သမီးစီကိုပြန်သွားခဲ့ပါတယ်။သူ့ဇနီးကတော့ဆုံးသွားခဲ့ပါပြီ။အသက်ရှင်ဖို့အလုပ်တွေလုပ်ရင်1989မှာတော့နှလုံးရောဂါနဲ့သေဆုံးခဲ့ပါတယ်။ဖွယ်လွန်ချိန်မှာအသက်82နှစ်ရှိခဲ့ပါပြီ။အဘာရှိရီအချင်းထောင်ပြတိုင်းမှာယိုရှိအတွက်အမတ်တရားရုပ်ထုတောင်ထားရှိပါတယ်။ယိုရှိရဲ့အပြုတ်မှုတချို့ကလည်းသူ့ရဲ့မလျှော့တဲ့ဆွေရတော့တကယ်ကိုအထင်ကြီးစရာပဲဖြစ်ပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးခဲ့ရတဲ့အတွက်ပရိသတ်တယောက်ချင်းစီကိုကျေးဇူးတင်ပါတယ်ဒီလိုစိတ်ဝင်စားစရာအကြောင်းအရာတွေကိုနောက်နေ့တွေမှာလည်းဆက်လက်တင်ဆက်ပေးသွားအောင်ပါမို့ Top Entertainment ကို Like and Follow ပြုလုပ်ထားကြဖို့အားလုံးဖိတ်ခေါ်လိုက်ပါတယ်ရှင်